ဆရာမဂျူးရဲ့အေယာရီပုံရယ်ကလေးများသည်လူကြီးများထက်ပို၍စိတ်ကူးယဉ်တတ်ကြသည်တနည်းအားဖြင့်လူကြီးများထက်ပို၍စိတ်ကူးဉာဏ်ကွန်ပျူတတ်ကြသည်ဟုဆိုရပါလိမ့်မည်ထို့ကြောင့်လည်းကလေးတို့၏အိမ်မက်သည်လူကြီးတို့၏အိမ်မက်ထက်ပို၍လှပစမ်းကြယ်လေရှိသည်ထို့ကြောင့်လည်းကလေးတို့၏အိမ်မက်ကိုလက်မခံနိုင်သောလူကြီးများကရီမောကလေပြောက်ပစ်လိုက်ကြခြင်းဖြစ်သည်ထို့သောအဖေကတော့ခြားလူကြီးများလိုတား၏အိမ်မက်ကိုမမေ့နိုင်ပါဘူးတားသည်အိမ်မက်ထဲတွင်သူ့လက်နှစ်ဖက်မှာအတောင်ပံတစ်ဖက်ဖြစ်ပြောင်းလဲသွား၏ထို့တောင်ပံများဖြင့်လေကိုခတ်ယူ၍ကောင်းငင်တို့တစ်ချိန်တို့ပြန်ဝဲမြင့်တက်သွားပြီးတိမ်တွေ၏အပေါ်မှာကဲ့တကောင်လိုပင်တောင်ပံဖြန့်ဝဲရင်းလေဟုန်စီးစီရရှိ၏တားဤအောက်သို့လုံးကြည့်လိုက်သောအခါအားစွာနူးညံ့သောအိမ်ငွေတန်းများကိုထွင်ပေါက်ပြီးပပသောမြင့်ကြီးတစ်စင်းသည်ချီရားစွာမြင်သာစွာစီးဆက်ရရှိ၏ညည်ရည်ဤအယောင်သည်ခါတိုင်းလိုညိုညင်းညင်းရွှတ်ရောင်မဟုတ်တောင်တန်းတွေဤအယောင်လိုကောင်းကင်ဤအယောင်လိုပြာလဲလျက်ရှိ၏သို့သောထိုမြစ်သည်အေယာဝတီမြစ်ဖြစ်သည်နောက်ကြည့်သောအယောင်မဟုတ်ဘဲပြာလဲနေစေကမူဒါဟာအေယာဝတီမြစ်ဟုတေကြသည်ဖေယပြုံးလျက်တားဘလို့လုတ်ပြီးအေယာဝတီမှန်းသိတယ်လေဟုမေး၏သားထံမှာအမျိုးမျိုးသောအဖြေတို့ထွက်လာနိုင်ကြောင်းအဖေမျှော်လင့်ထားပြီးဖြစ်သည်သိတာဗောအဖေရဲ့အောက်မှာစကိုင်းတရားကြီးကိုပါမြင်နေရတာကိုတရားကြီးကကောင်းကင်ဘုံကနေကြည့်တော့ပုံပုံတေးသေးလေးဖေရဲ့ဒါပေမဲ့အဲ့ဒါစကိုင်းတရားပဲဒီတော့ဒါအေယာဝရီဗောကုသောအဖြေမျိုးသို့မဟုတ်ဒုဒ္ဓဝရီမြစ်ကြီးစီးဝင်တဲ့နေရာလေးကိုကျွန်တော်မှတ်မိနေတယ်လေဖေရဲ့အင်းဝောက်လည်းမြင်ရတယ်ဒီတော့ဒါအေယာဝရီဗောကုသောအဖြေမျိုးသို့မဟုတ်တပြေတန်းခန္ဓာကြီးကိုတေးသေးလေးမြင်နေရတာပဲဖေရဲ့သားအေယာရီမဟုတ်လို့ပါလဲဟူသောအဖြစ်မျိုးစသဖြင့်သားရောက်ဖူးသောအေယာရီပတ်ဝန်းကျင်ကတီမြဲနေသေးသည့်ကြီးမားထင်ရှားသောအရာဝတ္ထုများနှင့်နှိုင်းရှင်ဆက်ဆက်၍သားဖြေလိမ့်မည်ဟုထင်ခဲ့သည်သို့သောကလေးများသည်လူကြီးများတွေးသလိုဘယ်တော့မှမတွေးကြပေအိမ်မက်ထဲမှရေစည်းတံကိုကျွန်တော်ကောင်းကင်ဘဝတော်မှကြားနေရတဲ့ဖီအေယာရီမြစ်ရဲ့ရေစည်းတံကိုကျွန်တော်ကောင်းကောင်းမှတ်မိတာပေါ့ဖီရဲ့သားအေယာရီပေါ့အဖေဒီပြုံးပြက်သားဤပခုံးကိုလက်သီးဖြင့်မနာကျင်အောင်ခပ်ဖွားဖွားထိုးလိုက်လေသည်ထိုအိမ်မက်မှနိုးပြီးနောက်နနက်မိုးတောက်သောအခါသားဒီဘုရားရှင်ဤရှိမှဒူးတုတ်ကကျုံ့ညုံကလေးထိုင်ရက်တောင်ပံတစ်ဖက်ရရှိဖို့အကြောင်းဘုရားထံမှဆုတောင်းခဲ့၏တောင်ပံရရင်သားကဘာလုပ်မှလဲကွာအဖေကမေးကြည့်သည်အေယာရီမြစ်ကိုဟိုးအစမြစ်ဖြားနေဟိုးအောက်ဖက်ပင်လယ်ထဲကြီးစီးဝင်သွားတာကိုမိုးပေါ်နေပြန်ပြီးလိုက်ကြည့်ဖို့ဗောဖေရကလေးတယောက်ရဲ့အတွေးသည်လူကြီးအတွေးထက်ပို၍ယူသားတန့်စင်စွာပြစ်ခင်သည်တားကိုခန္ဓာမှာအတောင်ပံတွေပေါက်လာဖို့ဟူသောဆူတောင်းပြီးတားရဟတ်ရင်စည်းပိုင်ဆိုင်ဖို့ဟူသောဆူတောင်းထက်ပို၍ဤဆက်စွာဖြစ်နိုင်ကြည့်ရှိပြီးဟူတားထင်နေလေသည်အေယာရီမြစ်အပေါ်မှာထူးခြားသောဆွဲလန်းမှုဖြင့်ချစ်ခင်တွေ့တာလျက်ရှိသောတားဤစိတ်ကိုခြားသူများနားမလည်နိုင်တော့လေဖေကတော့နှလုံးသားထဲမှာနင့်တီးစွာနားလည်နေတယ်။ဘာကြောင့်လဲဆိုတော့သားလူမှန်းတိတဲ့ဆအရွယ်ကလေးကအေယာဝီမြစ်ကိုသားရင်းနှီးကျွမ်းဝင်လာတဖြည်းဖြည်းချင်းလေ့ကျင့်သင်ကြားပေးခဲ့သည်။ဖေကိုယ်တိုင်ဖြစ်နေသောကြောင့်ဒီ။သားအသက်နှစ်နှစ်အရွယ်တွင်အဖေစတင်မိတ်ဆက်သင်ကြားပေးခဲ့သောဒေတန္တရပထူရီသည်အေယာဝီမြစ်အကြောင်းဖြစ်သည်။အိမ်နောက်ဖေးကပြင်ဤဝါချန်ကင်းဖေယုဖျိုင်ပေါ်မှာရိုင်းတီးရိုင်းထိုးလမ်းလျှောက်တက်ခါစားဘဝကလေးကသားသည်အေယာရီမြစ်ကိုမြင်းမြင်နေရသည်အေယာရီမြစ်ပေါ်မှာတွာလာနေကြသောဖောင်များခလေများမော်တော်သင်္ဘောများကိုမြင်းမြင်နေရသည်အမေခရစ်ခွင်ချီပိုးရသည့်အွေကလေးကသားသည်အေယာရီမြစ်ရီကိုချိုးခဲ့ဘူးသည်မိဘများအလစ်တွင်မြစ်ထဲဆင်းရန်ကြိုးစားမှဆိုသောအမေကချင်းချောက်ထားသည့်စကားအရသားသည်ကျင်းနှစ်တည်ဆုံးခြင်းဟူသောအဖြစ်ကိုနားလည်တည်တတ်ခဲ့ရုံများမကကြောက်ရွံ့ထိတ်လန့်ခဲ့ဘူးသည်။ตาမြင့်ရီကိုမကြောက်ရန်အဖေကအားပေးရ၏။အေယာရီမြစ်သည်ဖဖိတငယ်ချင်းဖြစ်သည်။ထို့ကြောင့်အေယာရီမြစ်သည်ตาဤတငယ်ချင်းလည်းဖြစ်သည်။ตาအဖိုးလက်ထက်ကလေးကအေယာရီမြစ်သည်ဘ
ကိုဖိုးတငယ်ချင်းလည်းဖြစ်သည်ဖိုးနှင့်အဖေသည်အေယာရီမြကမ်းမားတွင်ကြီးပြင်းခဲ့သည်အေယာရီမြဖြင့်အသက်မွေးဝမ်းကြောင်းခဲ့သည်အေယာရီမြကြောင့်သားထမင်းစားနေရသည်သားကသာမြကိုခင်မင်ရင်းနှီးမည်ဆိုလျင်မြသည်သားကိုပြန်လဲခင်မင်ရင်းနှီးလိမ့်မည်သို့တော်မြသည်လူတို့ကိုသူ့တငယ်ချင်းအဖြစ်တဖြည်းဖြည်းချင်းတဆင့်ချင်းသာလက်ခံလေးရှိသည်သားသုံးနှစ်သားအရွယ်တွင်အဖေကသားကိုရေကူးတင်ပေသည်လေးနှစ်သားအရွယ်တွင်ငားများတင်ပေးသည်ငားနှစ်သားအရွယ်တွင်လော်တက်ခတ်တီးတီးတစ်ချောင်းပြုလုပ်ပေးပြီးလေလော့တင်စားပြုသည်၆နှစ်သားအရွယ်တွင်ကျောင်းအားရက်များ၌အဖေသွားလျာအဖေလှေပေါ်တားလိုက်ပါတွင်ရခဲ့သည်ထိုအချိန်တွင်မြစ်တီတားဤတငယ်ချင်းဖြစ်နေခဲ့ပြီလေဝမ်းထဲမှထိုင်လိုက်ရင်တားလက်ကိုရေပြင်နှင့်အသာနှိပ်၍ထားသည့်အခါလက်ကိုကြီးစေသလိုမွတ်မွတ်ညင်သာတိုးတိုက်လေရှိသောအေယာရီမြစ်၏သည်တားအားရင်းနှီးစွာစကားဆိုလေသလိုပင်ဖြစ်သည်လော်တက်တေးတေးဖြင့်လေကိုကူညီလော်ခတ်နေသည့်အခါတက်ရေထဲကြာတန်ရေထဲမှဝိုက်၍လော်ခတ်လိုက်သောကြောင့်ထွက်ပေါ်လာသောအတန်တက်ကိုပေါက်ယူလိုက်သောအခါတက်ဤရေဆက်လက်ကရေပြင်ပေါ်ကျသွားသောအတန်ထိုအတန်များအောက်မှာတော့အေယာဝီသည်တားဤလုတ်ပေါ်ကင်ဘက်ရေပေါ်တယောက်ဖြစ်သည်မြင်နေရသောအေယာဝီနှင့်အတူမမြင်ရသေးသောအေယာဝီကိုပါတားရင်းနှီးလာစေသည့်အကြောင်းကတော့အဖေပြောပြောပြတတ်သည့်အိယာဝင်ပုံမြင်များကြောင့်ဖြစ်သည်အဖေသည်သားကိုစိတ်ကူးရင်ပုံမြင်များမပြောပြခြင်းမင်းသားလေးနှင့်မင်းသမီးလေးကိုအဖေစိတ်ဝင်စားထို့တူဘရင်နောင်တို့ကျန်စစ်သားတို့အကြောင်းလဲအဖေရေရေရာရာမသိဖေတိသည်ကအိယာဝတီထို့ကြောင့်အဖေသည်သားကိုအိယာဝတီဤအစမှအဆုံးထိအောင်ဒေတန္တရဘဟုတုတ္တအဖြစ်ပြောပြောပြတတ်သည်အဖေဤအေယာဝရီပုံမြင်ကိုနားထောင်ရင်အေယာဝရီမြင့်ရည်စည်းတံကိုနားထောင်ရင်သားမြတ်တော်များတဖြည်းဖြည်းစင်းကအိပ်ပျော်သွားကြရလေသည်သူတို့စိတ်ဝင်စားသောပုံမြင်တစ်ပုဒ်ကိုထက်ခါထက်ခါနားထောင်၍အားမရသောစိတ်သည်ကလေးတိုင်းမှရှိသည်အဖေသည်အေယာဝရီအကြောင်းသားကိုပါဇက်ညောင်း၍အာချောက်သည့်အထိထက်ခါထက်ခါပြောပြရသည်လုံခဲ့တဲ့10နှစ်လောက်တုန်းကဖေပုံမြင်သည်သူများတွေလိုအိုးရှိရှိတုန်းကဟုဘယ်တော့မှမဆခဲ့ဘူးအเจ้าမှာထိုဖြစ်ပျက်သည်ရှေးတုန်းကဖြစ်ပျက်မဟုတ်လုံခဲ့သည့်10နှစ်ခန့်ကတကယ်ဖြစ်ပေါ်ခဲ့သည့်ပုံမြင်ဖြစ်သည်တငယ်ချင်း၄ယောက်ရှိတယ်တယောက်ကတစ်ခုတ်သမားတယောက်ကတငါသည်တယောက်ကတစ်ဖောင်ဆွဲသမားတယောက်ကဂရုသမားပေါ့ဂရုသမားကအဖေနော်အေးပေါ့ကွာတခုတ်သမားဆိုတာဗာလဲဖေမင်းကတီပီးသားကိုမေးကျင်နေတာဝကတခုတ်သမားဆိုတာတစ်ပင်ကြီးတွေကိုပင်စီအောက်ခြေကနေပစိန်ကြီးနဲ့လွှဲတွဲခုတ်ဖြတ်ပြီးမြေပေါ်ကိုဝုန်းငနေကျသွားဖြိုပစ်ပေးရတဲ့လူပေါ့ကွာ तू ကခွန်အားကောင်းတာပေါ့နော်အေးပေါ့ကွာဘလောက်မြင့်တဲ့အပင်ဖြစ်ဖြစ်ဘလောက်လုံးပတ်တုတ်တဲ့အပင်ဖြစ်ဖြစ်ဘလောက်မာကျောတဲ့တစ်ပင်ဖြစ်ဖြစ်သူ့ပစိန်နဲ့ထိရင်လဲကျရတာပဲ तू ပေါ့ကွာဖေတို့အေယာရီကိုစုံစင်းမှုပြင်တော့ဖေလေအတွက်တစ်တွေကိုရွေးခုတ်ပေးခဲ့တာသူပေါ့သို့တော့အေယာရီကိုစုံစင်းသည့်ကိစ္စကိုကာလကြာရှည်စွာကန့်ကွက်နေခဲ့သူမှာတစ်ခုတ်သမားပင်ဖြစ်သည်ဟုသားကသိထားသည်တစ်ခုတ်သမားသည်အေယာရီအကြောင်းကိုဖေတို့လောက်မသိပေအေယာရီသည်သူ့တငယ်ချင်းလည်းမဟုတ်ပေသူ့တငယ်ချင်းကဘာလုပ်လဲဖေသားကသိပြီးသားအကြောင်းကိုလူလေကြစွာထပ်သိကျင်သေးတော့အေးမျက်မှောင်ကျုံပြ၏တစ်တော်ပေါ်ကွာတစ်တော်ရဲမှာသူဘယ်တော့မှလမ်းပြောင်မသွားဘူးတော်ရဲကကြီးငှက်တရိတ်ဆန်တွေတစ်ကိုင်းတွေရဲ့အတန်ကိုနားထောင်ပြီးဘယ်နာမှာကြားရှိတယ်ဘယ်နာကိုစင်ရိုင်းတွေစုနေကြတယ်ဆိုတာသိရုံမကဘူးဘယ်တော့လေတိုက်မယ်ဘယ်တော့မိုးရွာမယ်ဆိုတာတောင်သိတယ်သူနာကလည်းတိတ်ပါတာအဝေးကတိရွက်ချောက်တွေပေါ်မှာပေါ့ပေါ့လေးနင်းလာတဲ့ခြေတန်းဟာတမင်လားဆက်လားသူနာကခွဲခြားပြီးသိတယ်လမ်းလျှောက်ရင်လည်းတိတ်ညင်တာတယ်ခြေတန်းလုံးအောင်ဖေတို့အားလုံးထဲမှာသူတစ်ယောက်ပဲထိမ့်ပြီးလမ်းလျှောက်တတ်တယ်သားသည်ဖေးတငယ်ချင်းတရေကောင်းကိုမျက်စီထဲမှာမြင်ရောလားခြေနဲ့အားရလျက်ရှိသည်။တပင်ရှိရှိလိမ့်လိမ့်ကောက်ကောက်မုတ်စိတ်ကျင်ဆွဲဖားလျားနှင့်လက်မောင်းလက်ဖြံတုတ်ခိုင်ကတန်ဆွမ်းမာကျော်သောတစ်ခုတ်သမားဤတွင်ပြင်သည်။တားအာယုံထဲ၌အားကျစရာပင်ဖြစ်သည်။အဖေတို့လေးယောက်သည်အေယာဝီကိုစုံစင်းမှုစိတ်ကူးရပြီးသည့်နောက်နှစ်နှစ်တိတိအချိန်ယူခဲ့ရ၏။ဂျိတ်ခါအတွက်ပြင်ဆင်ရန်အထက်ပိုင်းမြစ်၏ရေစီးနှင့်ကျောက်ဆောင်များကိုခံနိုင်မိလေတစင်းရရှိရန်ရေစီးကြောင်များဝဲကြီးရများကိုလေ့လာရန်ဖြစ်သည်
你一车白我配车不与转进度嘛得旁随的嘛便宜。水里面边啊桥眼苗眼苗的嘛得楼苗我水里面太要昂水里面太嘛得旁苗我也要里面太要昂不必要的嘛得旁随的嘛便宜。而水里面雷蒙龙哈一瑞嘛后部俺都也吹瑞。每几年来边嘛吹苗我来片大茶烟都没加看那哦黑包鬼里西的。车白也要里面便宜。都一也要一撇的。也要一撇上海边你来过。撇下打我撇个人没工头点打车前撇给哪一。你说我撇你说我也要一撇的你一边将你也叫动车里你也要叫我也要一路门闹不急你了叫我来一撇的。打屁股的卡的卡被高的年龄来看一的卡的卡加入打五年三年里。他们没说我也要去上班后边过。陪美人啊你对某人端来的 ARE 也特别加重你的美国表达。都没跟我批到大一批的等你等你后母必然比后母越不出一问三拉的。我要的妈说你记得你要的妈说你不忙我陪。都到陪入来的他讲比你要的等你看妈妈你记得是妈杀点首先拉给的。也给到你是妈杀点牺牲帮手拿着一边的。女人那天女一生龙女在飘里见了的提皮皮。一要里一夜记得你他都得低到美丽的路边变年一。他卡的卡皮皮皮面阿片简单素年里。一干的拍当公干妈瑞妈那牛总也单杀杀过家阿弟。都往不里面比罗的牛家阿弟。高年妈梦买也是。这边的家年年年年没么比一辈一张渐渐的累的都卡眼里也是累的。一滴贵高苗拉的片比如里要楼里把文件我阿姨们他来。这口的妈的边里把妈的里里他片当天也是的。都到得旁随的妈的一面将我刚刚的里都得趁一张面再来便宜。比如阿楼都没有拿开眼的都得被改奶奶拉的。这位的一股都相对难的全跑车脚也的得的是的。今天把教授你为我们的这口的蚂蚁两偶然表了一陪。表啊把面露面的卡地也没地没打叫差别来没脸。两趟也把面露露样的都打阿姆露阿面套皮的一头卡陪一类的。你将今天的脸陪个脸的人物露脸要阿顿空塞听求被感送身拉到面馆里。大一年时阿有奶人就先别过的苦不嘛空阿吉拉的。你跟教授跟妈妈念带客贵外比基本上的花花皮皮哦黑你的面。你屋地亚写的代人你将我面亚面纱加西你的教授跟妈妈就悄悄不亚面亚的面。这楼里面先变做你的亚妈妈一颗照片拉的面。透面的大地的亚为面糊没有能在那边简单看看那里。头一段教授们带开米比九百多亚步到里面将地下的卡打的一楼的漂亮不空的重点都在那头里的地。头一个马陪着爷爷说撇着奥面给家的头卡打一面楼面让到八个怕给我公寓阿家这样问了给的。陪着把陪着哎楼面够送信给他的土美国里没大美女家美国撇地配对土美国里也多么你为这样撇开配面是把文章做撇开的讲的苦啊也要为我对家家奶奶舅舅人人人人地震路过瓜苦手也要为也被你们说配转接你那讲的苦来就不要忘配配的拉洋撇的来来到把你的也要为你三个人家我三几人再写了撇地你的苦人生撇脚啊来看路掉嘛算啥子结人生共有钱谁对波拉来大爷 A 谁对亚布波 A 谁对哈到文件我比如人生部高中孔阿瑞 A 亚大女哈你股撇脚奥面的卡骂的亚拉来哪位大家不然后啦当机破阿奥三机里奥苏拉里如所啊过他空阿基的路天涯的娘亚瑞阿龙啊难有见到的过
အဲ့နီးတဲ့လူတွေဟာစိတ်ကျေနပ်မှုရှာရတယ်မျက်တော်ပုတ်ခတ်ပုတ်ခတ်ဖြစ်သွားတော့သားကိုဖေပြုံးပြ၏ဒါရီကိုသားလူကြီးဖြစ်တဲ့အခါနားလည်လာပါပါဒါရီကအဖေတင်ပေးစရာမလိုဘူးသားရဲ့ယောက်ျားတစ်ယောက်လူလားမြောက်လာရင်အဲ့စိတ်ဟာအလိုလိုဖြစ်လာတာပါသားတို့ခစ်ကြရင်သားဟာအီယာရီမြစ်ကိုရင်ဆိုင်ယုံမကဘူးပင်လေကိုပါအောင်နိုင်တဲ့လူဖြစ်လာမှာသူစကားအတွက်သားပြီးခြေနဲ့စွာပြုံးလိုက်ရည်ပြီအဖေတစ်ဖောင်တွေအကြောင်းကြံသေးတယ်ထိုအခါဖေသည်ကတာတဝိုက်တွင်တွေ့ကြုံရသောတစ်ဖောင်များပါမကရေကူးတတ်သောဆင်များအကြောင်းကိုပါအာရပါရပြောပြလိုက်သည်ဆင်တွေရင်မနစ်ဘူးပေါ့တချို့ဆင်တွေတော့ရင်နစ်ဖူးတယ်လို့အဖေတငယ်ရင်းတွေကပြောတယ်ဆင်တွေကတိတ်ကြောက်တတ်တာသားရဲ့တချို့ဆိုရေကူးဖို့တော့တော်တော်ကြောက်တယ်ဒါပေမဲ့အများအားဖြင့်ဆင်တွေရေထဲချလိုက်ရင်ရေကူးတတ်တာပါပဲကွာတားကြီးမျက်စီထဲတွင်ကြီးမားသောဆင်ကြီးတစ်ကောင်ရေကူးရမှကြောက်သဖြင့်တကြီးကြီးအော်ဟစ်တွန့်ဆုတ်နေသည်ကိုငြင်းရောင်လာ၏ရေကူးကျင်လည်သောတားသည်ဆင်ကြီးအဖြစ်ကိုသဘောကျစွာတန်ထွက်ရေမောမိသည်သို့သောဆင်ကြီးရေနစ်သွားသည်ကိုငြင်းရောင်လာသောအခါတားရင်ထဲမှစွန့်နှင့်တင်းကျပ်သွား၏တိုင်းညီမလေးရင်းနှစ်တုံးကအဖေသည်သွားကနေရောက်လာကလက်မောင်းတစ်ဖက်ထဲဖြင့်ပွေ့ချီဆဲယူလိုက်သည်ဆင်ကြီးရင်းနှစ်သည့်အခါမှာတော့ဆယ်နိုင်မိသူရှိပေဆင်ကြီးသည်ဂျုံရင်ကန်ရင်တဖြည်းဖြည်းရေမွန်းနှစ်လျက်ခြေထဲမြုပ်ကတည်ဆုံသွားပေလိမ့်မည်တတရမြင့်ကျင်ဆုံးတဲ့အခါမှာတော့အေယာဝရီဟာအဖေအေယာဝရီဖြစ်လာပြီကွထိုအခါကြောင်မြောင်းဤပတ်ဝန်းကျင်တွင်ကန်းဆက်သည်တဖြည်းဖြည်းကျဲလာ၏မြစ်ပြင်ကျဲတော်လည်းအဖေသည်မြစ်ချောင်းကိုကောင်းကောင်းသိသည်မြစ်ရည်၏အယောင်သည်ရွှင့်ရောင်တန်းနေသည်သို့တော်နောက်ကြည့်ခြင်းမဟုတ်ရည်စည်းသည်ညင်သာတိမ်မွေ့လာ၏ဟေးဆင်းအိုးဖောင်နေနဲ့တွေ့သေးတယ်လေဩအေးအေးဆင်းအိုးဖောင်ကြီးတွေကအေယာမဖောင်ကြီးတွေကညနေနေရောင်နဲ့အယောင်ကိုလက်နေတာပဲသူတို့ကဖောင်ဖွဲ့တဲ့နေရာမှာတော်တော်ကိုစနစ်ကြတယ်ပင်အိုးတွေကိုတစ်တွေဝါးရည်နဲ့အတူရောထည့်ပြီးဖောင်ခွဲထားတာကွတစ်ခုနဲ့တစ်ခုစီပြီးလှအောင်လှတယ်စိတ်ကမ်းရောက်လို့ဖောင်ကိုတစချင်းဖြတ်တဲ့အခါစင်အိုးတွေတလုံးပြီးတလုံးပြည်ပြီးထွက်လာတာပေါ့ပွဲစည်းတွေမှာရောင်းဖို့အောက်ပြီးအောက်ရွာကိုပို့ဖို့ပေါ့တစ်ခါတစ်ခါဟော်ရီအေယာရီကနေဖြတ်သွားတာတားမြင်ပါပါညင်နေဖေးအေးအဲ့ဒါကြောင်မြောင်းသားကຫນွယ်ငင်းဆိုတဲ့ရွာကလေးကထွက်တာတစ်ခါတော့အဖေကတို့လိုက်တဲ့အခါတားကိုခေါ်သွားမယ်ကွာစင်အိုးလို့တာတားကြည့်ဘူးအောင်လို့အဖေနဲ့တားဒီအေယာရီဤရေစည်းတံကိုခဏနားထောင်ရင်ငြိမ်သက်သွားကြပြန်၏ထို့နောက်အဖေပုံမြင်ဆက်သောအခါတာကောင်းကောင်းတည်သောချိန်မကာမင်းကွန်းမန္တလေးနှင့်စကိုင်းသို့ရောက်လာလေသည်ဤတဝက်ကအေယာဝီသည်ဖေးတငယ်ချင်းဖြစ်သည်လို့တားဤတငယ်ချင်းလည်းဖြစ်သည်ငင်းကြံပခုတ်ကူပြီးသည့်အခါမှာတော့တားအလွန်စိတ်ဝင်စားသောပကံညောင်ဦးသို့ရောက်ပြီးဖေးတို့လေတောင်းတင်တဲ့အကြောင်းပြောပါအောင်ဖေးဖေးလေသည်သုံးချိန်တိုင်တိုင်တောင်းတင်၏ဒီเจ้าကိုမြင်မြကျွမ်းကျင်တော်လေသမားဖြစ်စေကမူတောင်တင်သည့်အတွေ့အကြုံကိုမတွေ့ကြုံဘူးသူမရှိဟုအဖေပြောရင်ဒီမော်ဒီတောင်တင်တော့ခီးနှောင်တာပေါ့ကွာတခါတခါအရှိန်နဲ့လေတစ်ခုလုံးတောင်ကုန်ပေါ်ရောက်သွားတာကွာအဖေတို့လေပေါ်ကဆင်းပြီးရေနဲ့ထဲကိုပြန်တွန်းရတာပေါ့ပိုပြီးပင်ပန်းတာပေါ့မြစ်တည်တစ်နှစ်နဲ့တစ်နှစ်မြစ်เจ้าမတူတတ်ပေနှုံးမြင့်များတင်ကြံပုံချင်းလဲမတူပေနှုံးတဲတို့အနေကြမှုပေါ်မူတည်၍ညည်ရည်စီပြောင်းလဲသည်တောင်အနေထားပြောင်းလဲသည်တချို့မြစ်ကမ်းသည်မြစ်ဖြင့်ဖဲ့စားပြုတ်ပြဲ့၍တချို့မြစ်ကမ်းသည်မြစ်ဖြင့်တောင်ထုံးကကမ်းပါပူတိန်လာတတ်သည်ညည်ဤခွေးကောက်စီးဆင်းရာဥတီမှုပေါ်မှာမူတည်သည်ရေနံတင်သင်္ဘောကြီးအကြောင်းပြောလေဖေရေနံတင်သင်္ဘောကြီးတွေသာမကရေနံတူးစင်များညှော်စင်များပါตาမျက်စီတွေမြင်ရောင်လာအောင်ဖေအားပါတရားပြောပြပြီး၆နှစ်ရေနံเจ้าမှာတစ်ဆက်ထဲအဖေသည်သူမမှီလိုက်သောကျေးနံမြေတပိတ်အကြောင်းကိုပါပြောလိပြီ1300ပြည့်အေးတော်ပုံအကြောင်းမဟုတ်လားပြီကျွန်တော်တို့စာတင်ရတယ်တားနဲ့အတူရောင်နှန်းနှန်းဖြင့်အဖေပုံမြင်နားထောင်နေတော်ညီမလေးသည်ပခုတ်ကူမရောက်မီကလေးကအဖေပေါင်ပေါ်မှာအိပ်ပျော်လျက်ရှိသည်တားကတော့အီယာရီမြစ်အားစုံစင်းအောင်မြင်ခဲ့သောအဖေပုံမြင်ကိုရောင်တုံးမြို့ရောက်ပြီးအထိစိတ်ပါဝင်စားစွာနားထောင်နေစေအဖေမျက်နှာမှာအာမန်နဲ့မျက်လုံးများဤဂုံယူရိတ်ကိုတားသည်အားကျစွာငေးမောနေလေသည်ရန်ကုန်ရောက်တဲ့အချိန်အဖေတို့ဘယ်နေ့ကကြာခဲ့သလဲယင်ညရီမှာကန်းဆတ်မှာအိပ်ပြီးနားကြတာဆိုတော့အားလုံးပေါင်း18ရက်ကြာခဲ့တယ်ကွတားတော့ချက်ချင်းငှက်တကောင်အဖြစ်ပြန်ဝဲကအေယာဝရီကိုညင်ချင်းလှပါပြီ
เอยาวรีจ้องเปียวชวนจีนูพีเอยาวรีจ้องมิมิโกโกกงอยู่ว่นจวนไหนมีลูดาเตียวผิดตอเอบีเอยาวรีเนกิ้งกวาพีตัดสินในทายาเลยนี้หุเป่ดงามาไม่เหมียวเล่นแกบูจีอเผ่เมียนาดีตะคาลองหิ้วนวน6ปีนี้ดีโอตาตะคามาไม่เหมียวหูวาอเผ่ชวนเนซากระโดกะเมียเนอเมซีรามาวงวยกะลีเมียโออะเน่เนอลาละฉิฉุสุซองพีหอกขะยะโดเล่บิงเอ็งเล่โอผัดเต็งยะยะโดเมียအမေမျက်ရည်ကျပြီးကိုကြည့်ဖေတောက်တဲ့ချက်ပြင်းပြင်းခောက်ခဲ့တယ်။တားဒီအေယာရီနဲ့ဝေးရကိုသွားတော်မူသူတင်းကိုဘိုးခတ်ဆောဆောကလေးကတိထားတော်လဲ။ဤတင်းအတီဖြစ်လာလိမ့်မည်ဟုမထင်မိခဲ့ဘူး။တကယ်တမ်းတားတို့ကြောင်းရွှေ့ရမည်ဆိုတော့တားဒီအေယာဝီကိုလက်ပြနှုတ်ဆက်ဖို့မစွမ်းသာလောက်အောင်ရင်ထဲမှာတုံ့နဲ့ဝမ်းနည်းနေ။မဖြစ်လို့တဲ့လည်းရင်အခုတကားတက်ခါစားညီမလေးကသားကိုအာကူတကြီးနေတော့သားကလူကြီးတယောက်ကမှဖြေခဲ့ငါတို့တို့တွေကအေယာဝီကိုဖျက်ဆီးကြလို့ပေါ့ဟာငါတို့မရှိရင်အေယာဝီကပိုလှလာမှာဟုတ်ပေါ့ထို့စကားကိုသားကိုယ်တိုင်ယုံမိသလားဆိုတာတော့သားမသိကြပါခုလေမြကြီးကလှနေတာပဲညီမလေးကသူ့ထင်ရကိုစွတ်ပြောတော့သားကညီမလေးကိုကောင်းငင်ပြပြီအေယာရီမြကမ်းမမှာအင်္ဂလိပ်တွေစောက်ထားတာမြစ်ကိုလည်းရုပ်ဆိုးစေတယ်။ဒူးရဲ့အမိုက်တရိုက်မြစ်ကြီးကြောင့်မြစ်ဟာညစ်ပတ်လာတယ်။မတန့်စင်တော့ဘူး။ဖေရသားကိုစားညီမလေးကိုဝင်ဖြေပေးသည်။အထက်ပိုင်းကအေယာရီဆိုရင်ခုလိုညစ်ထထနဲ့ရွှင့်အောင်မဟုတ်ဘူးသမီးရဲ့။ဟောဟိုကောင်းဝင်ကြီးလိုပြားလက်ကြီးလင်းနေတာ။ဖေစကားကိုညီမလေးတိတ်နားမလဲပါ။ညီမလေးတို့ဘယ်ပြောင်းမှလဲ။ဟိုးမှမြင်နေရတဲ့ဖေရလေးတစုတွေ့လား။အေးဖေရနဲ့တဲ့တဲ့ကုန်းပေါ်မှာငါတို့အားလုံးနေကြအောင်အခုလိုတဲမြင်မဟုတ်ဘူးညီမကုန်းကြီးညနေမီးသလားအဝေးကြီးအဝေးတကအဝေးကြီးနေမြစ်ကိုတော့လှမ်းမြင်နိုင်မှာမဟုတ်ဘူးအဖေဒီအချိန်လုံးညီတက်နေအမေကလည်းညနေတုပ်ပွားကလေးလေဘေးမှာပတ်ယူညက်ရီခူးခူးတုပ်နေပြီပဝင်းကျင်တစ်ခုလုံးတိတ်ဆိတ်နေထို့နောက်ဖေဒီသူ့လက်ဖွာလက်ဖမိုးနဲ့လက်ဖြံများကိုတခါမှမမြင်ဘူးဒီအရာဝတ္ထုတွေလေးစူးစူးဆက်ဆိုင်ကြည့်နေအော်ဒီလက်တွေနဲ့ငါနှစ်တွေအကြာကြီးလော်တက်ကိုကင်ခဲ့ငါလက်တွေဟာလေရွက်တိုက်ဖို့တော်တက်ကင်ဖို့ကြွက်ကျိုးအသိအနှုတ်တက်ဧကင်တက်အဲ့ဒါတွေငါကြွန့်ကြွန့်ကျင်ကျင်လုပ်ခဲ့တယ်နှစ်ပေါင်း40လောက်ရှိခဲ့ပြီတိလားဘယ်ရာဒီမှာဘယ်လီချောင်းနဲ့ရင်ဆိုင်ရမယ်ဆိုတာငါသိတယ်ပဲ့ကိုဘလို့ကန်ရမယ်ရွက်ဘယ်အချိန်တင်ရမယ်ဆိုတာငါသိတယ်အဖေဒီသူ့လက်သူငုံကြည့်ပါတွတ်တွတ်ရေရွတ်နေရင်မှအမေကိုလှမ်းကြည့်လိုက်သည်အေးမြိုင်နေမန္တလေးမှာတိတ်နေကြသလားအမေကအဖေကိုမျက်လုံးကလေးအဝိုင်းသားနဲ့ခဏငေးကြည့်ပြီးနောက်ဖြင်းညင်းစွာခေါင်းယမ်းပြ၏သားအဖေလက်မောင်းကိုပို့တွဲလိုက်သည်ကျွန်တော်လဲမန္တလေးကိုမချစ်ဘူးဖေကျွန်တော်အေယာဝီကိုပဲချစ်တယ်ဖေကခတ်တက်တက်ပြုံး၏နောက်ဆုံးတွင်အဖေသည်သားအတွက်တိတ်အံ့ဩစရာမကောင်းသောဆုံးဖြတ်ချက်တစ်ခုထားလိုက်အဖေသည်တချို့ပစ္စည်းများကိုမလိုအပ်တော့ဘူးဟုရှင်းပြကရောင်းချပစ်လိုက်၏အိမ်တိုင်းတွင်ဝါးတွင်ထယံတွင်အကုန်ရောင်းချပစ်လိုက်သည်အိုးခွက်ပကံနှင့်အဝတ်အထည်တားဤเจ้าสาวสาติปิสิများကိုတေပေါ်မှာစနစ်ကြတင်လိုက်ပြီအဖေဘာလို့တော့မြည်ဆိုတာညီမလေးမသိတော့လဲကားသိပြီကျမတို့ပဲပြောင်းမလို့လဲအမေကမေးတော့အဖေကစဉ်စဉ်ဆာဆာမျက်လုံးဖြင့်မိကိုတလဲတားကိုတလဲကြည့်ညကမ်းမရွာတူရပေါခြေနေရပေါတားသည်ဖိုက်ကနေဝမ်းတာသွားသည်တခုတော့အာယုံတက်နေနေခင်တခုတွင်အဖေဤလေသည်နေရဟောင်းမှပြီးတိုင်ပါလေ။ညကမ်းမသည်အိမ်အိုအိမ်ဟောင်းများရှင်းလင်းသွားသောကြောင့်တပ်ပကာယာနေသည်။ဆိုက်ကတ်ထားသည့်လေကြီးလေငယ်များတင်မောကြီးများမှတောက်ဝင်လှုပ်ရှားစွာပြုနေသည်။စိတ်လက်ပေါ်ပါနေသောသားသည်မောင်မပြည့်တပြည့်လင်းမိန်ဖြော့ဖြော့အောင်တွင်တွေ့သည်မလီဘဝလူများကိုအားရဖားရလက်ဝေးရလှုပ်ဆက်နေ၏။သားသည်အေယာဝီကိုလက်ပြနှုတ်ဆက်ရမှာစိုးရွံ့သလော
လူတွေကိုလက်ပြရသည့်အခါကြော်ရွှင်တတ်လေပြီ။ကောင်းငင်တွင်တိမ်များပြိုစားပြူပြီးနေ့လင်းရောင်သည်တိမ်အကွဲအအံ့များကြားမှထွက်ပြူစားပြူလာသည်။ငှက်ကလေးတချို့အိတ်တန်းထတာပြန်ဝဲနေပြီ။လေပြင်းတစ်ချက်ပွေလိုက်သောအခါလေသည်လုတ်တရက်လွန့်လူသွား၏။သားဤကိုမှဆက်ကနေဖြစ်သွားသည်။သားကိုနောက်မှလှမ်းကြည့်နေသောအဖေကတက်မကိုကျွမ်းကျင်စွာထိန်းချုပ်ရင်းကပြုံးနေသည်။သားကြောက်သလားကွ။သားသည်ကြောက်ပြီးဟူဝင်ခံရမှာကိုချက်တလူလူဖြစ်နေသည်။အေယာဝီဟာသားရဲ့တငယ်ချင်းဖြစ်နေသည်မျ။မြစ်ကြောင့်သားပဲတော့မှဒုက္ခမရောက်နိုင်ဘူး။မြစ်ကိုသားရင်းနှီးပါစေကြားလား။မြစ်ကြောင့်သားပဲတော့မှမတည်ရဘူး။သားသည်အတက်ကခတ်တွတ်ကောင်းညင်၏။နောက်ပြီးအေယာဝီမြစ်ကြီးရှိနေသည်မျ။သားတို့ဘတော်မှသမင်းမငတ်เสียရဘူးกว่าจาล่ะဟုတ်แกแทลลั้นๆมาสกายดาราจีကိုน้ําเย็นได้ยาดีเฮ้ญาริญาริมาจน่อผมเนี่ยปုံเนี่ยเปียวปะออกมาหรอล่ะเปียวปะมาบ่กว่าขณะตึกสึกตัวพี่น้องเฮียขัดตุตุสกาเสร็จดีဒါပေမဲ့ตาကြီးပြင်းလာတဲ့အခါตาကိုယ်တိုင်အေယာဝီမြစ်ရဲ့ပုံပြင်တက်တွေခံနီးယူရမယ်နော်ตาကိုယ်တိုင်ပါတဲ့ပုံပြင်မျိုးပေါ့ကြာလာအဖေမျက်နှာဒီငြိမ်ရှင်းကြံ့ตาဒီထိုကတိကိုရင်ထဲနှလုံးသားထဲကပေးလိုက်ခြင်းဖြစ်သည်သားဤသားသမီးများကိုသားကိုယ်တိုင်ပြန်ပြောမိအေယာဝီမြစ်ပုံပြင်များသည်အဖေပိုင်ဆိုင်သည့်ပုံပြင်မဖြစ်စေရသားကိုယ်တိုင်ပါဝင်ဖန်တီးခဲ့သည့်ပုံပြင်များသာဖြစ်ရပြီမိမိကိုယ်တိုင်ပါဝင်သည့်ပုံပြင်တစ်တခုကိုတကယ်ဖန်တီးရန်သား၌ခွန်အားအပြည့်ရှိသည်ဟုသားယုံကြည်သည်1995ခုဩဂုတ်လမဟေတီမဂ္ဂဇင်း